ဒီကနေ့2016ခုနှစ်ဖေဖော်ဝါရီလ22ရက်နေ့မနေ့9နိုင်ချိန်မှာညသန္တာမဟာစီသာသနာရိပ်သာအတွင်းတရားအားထုတ်နေကြတဲ့ယောဂီများအတွက်အလုပ်ပြီးတရားများဟောကြားနေတဲ့နေရာမှာဒီနေ့လည်းပဲတို့ကကိုတရားရှုရဲ့အခါမှာတရားတက်တယ်ဆိုတဲ့အခါမိမိတန်တာမှာဘလို့အပြောင်းအလဲတွေဖြစ်လာတတ်တယ်လေဒါလေးကိုသိရတရားရှုမှတ်တဲ့အခါမှာတရားတက်တယ်မတက်ဘူးဆိုတာကိုဗာနဲ့ဆုံးဖြတ်ခိုင်းနော်ရှုမှတ်နိုင်ဖို့နဲ့ဆုံးဖြတ်ခိုင်းတယ်ဟုတ်လားမပြတ်တမ်းရှုမှတ်နိုင်ပြီဆိုရင်တရားတိုးတက်တယ်လို့ပဲအောက်မိပါမပြတ်တမ်းရှုမှတ်နိုင်ပြီဆိုတတိယလည်းမပြတ်တမ်းပါလာတယ်ခေါ်တာပေါ့ဝရိယကလည်းပဲမပြတ်တမ်းပါလာတယ်ခေါ်တယ်။တမာတိလည်းပဲလိုက်လာတယ်။အဲ့တော့အဲ့ဒီလိုမပြတ်တမ်းရှုမှတ်နိုင်တယ်ဆိုတာတမာတိမပါဘဲနဲ့မဖြစ်နိုင်ဘူးเนาะ။ဆိုတော့အဲ့ဒီရှုွက်တစ်ခွက်မှလိုက်လာတာကတတိဝိရိယတမာတိလိုက်လာပြီဆိုတော့ပညာကလည်းမလိုက်ဘူးလား။လိုက်လာပြီကမပြတ်ရှုမှတ်နိုင်တယ်ဆိုဘူ၅ပါးကတိုးတက်လာတယ်လို့ခေါ်တယ်။ရှုမှတ်နိုင်တာနဲ့ကိုပဲတို့ကတရားတိုးတက်နေပြီလို့တို့လိုယူရမယ်နော်။အဲလိုရှုမှတ်နိုင်တယ်ရှုမှတ်နိုင်တိုင်းမှာဘာဖြစ်လို့တရားတိုးတက်တယ်လို့ဆိုသလဲ။ရှုမှတ်နိုင်တိုင်းရှုမှတ်နိုင်တိုင်းမှာရှုမှတ်မှုတိုင်းဟာတစ်ချက်ရှုမှတ်ရင်တဲ့ကိလေသာတစ်ခါသေးတာပဲနော်မဟာဗောဓိမင်းဆရာကြီးမိတ်တစ်ချက်ရှုမှတ်ရင်ကိလေသာတစ်ခါသေးတာပဲတဲ့ကိလေသာတစ်ခါသေးတယ်ဆိုတော့လောဘသေးတယ်ဒေါသသေးတယ်မောဟသေးတယ်ဒီလိုဆိုလိုတာပေါ့အဲ့တော့မပြတ်တမ်းရှုမှတ်နိုင်လဲဆိုတော့လောဘဒေါသမောဟအတွက်နေရာရှိသေးလားအဲ့ဒါကိုဆိုလိုတာပဲတို့ကနော်မပြတ်တမ်းရှုမှတ်နိုင်ပြီဟေးဆိုရင်တခါလဲအာကောင်းတော့အာကောင်းလာတဲ့အခါမှာအာယုံမှန်သမျှကိုလက်ခံပုံပြောင်းလဲလာတယ်အာယုံမှန်သမျှကိုလက်ခံပုံပြောင်းလဲလာတယ်တုံ့ပြန်ပုံလည်းပြောင်းလာတယ်သူကအဲတော့အာယုမန္တမြကိုလက်ခံပုံပြောင်းလာတယ်ဆိုတာမိမိစိတ်ထဲမှာအတွင်းတန်တန်မှာအားနေနေပြီကိလေသာကမပြတ်တမ်းရှုမှတ်ထားတော့သူကဖြစ်လို့မရဘူးဖြစ်ခွင့်မရှိဘူးဆိုတော့အဲ့ဒီတည်ငါတခဏဖေရှားဖေရှားလိုက်တဲ့စွမ်းအားဟာတဖြည်းဖြည်းနဲ့အာနေအောင်ပြုသလိုဖြစ်လာတယ်။အာနေလာပြီ။အာနေလာတဲ့ပုဂ္ဂိုလ်ရဲ့ရုပ်ရည်အစင်းတွေဟာကြည်လင်လာတယ်။ဘလောက်ပဲအသာမဲမဲဘလောက်ပဲရုပ်ဆိုးဆိုးမျက်နှာလေးကြည်လိုက်ကြည်ပြီးတော့အတအေးချမ်းလာတယ်သူက။ပြောင်းလာ။ကိလေသာကင်းသောအမူအရာဖြစ်လာတာပေါ့လေ။ကိလေသာကင်းတဲ့အမူအရာဖြစ်လာနော်ယဟန္တာတို့လောက်မကင်းပေမဲ့ကင်းရင်ကင်းသလောက်အမူအရာလည်းပြောင်းလာမပြောင်းဘူးလားအမူအရာပြောင်းနေနေပုံထိုင်ပုံတွေလည်းတိမ်မွေ့လာတယ်နူးညံ့လာတယ်တုံတုံမုံမုံမရှိတော့ဘူးအဲ့ဒီလိုဖြစ်လာတယ်ကိလေသာပါတဲ့ပုဂ္ဂိုလ်တွေဟာတဖြည်းဖြည်းနဲ့အဲ့အနေလဲနဲလာတတ်တယ်နော်တဖြည်းဖြည်းနဲ့အဲ့အနေလဲနဲလာတတ်တယ်အဲ့တော့တရားကကောင်းလာပြီဆိုလို့ရှိရင်တရားရှုမှတ်မှုကလည်းမပြတ်တမ်းရှုမှတ်တဲ့အခါကျတော့တခါတလေညအိတ်မရတာတွေလည်းဖြစ်တတ်တာပေါ့ရှုမှတ်မှုကဥဆောင်သွားပြီဟေးဆိုရင်အိတ်လို့မရတော့ဘူးတို့လည်းဖြစ်ဘူးတာ
တခါတလေညအေးရင်နဲ့ရှုမှတ်လိုက်တယ်မနေ့ကမိုးလင်းသွားပြီမိုးလင်းမှန်းကိုမသိအိမ်ဦးမလို့ဆိုတော့တန်ချောင်းကခောက်တယ်တန်ချောင်းခောက်တဲ့အခါကျတော့ဩတန်ချောင်းတော့ခောက်သွားပါဘောလားဆိုတော့တခါဓမ္မယုံသွားတရားထိုင်ဆိုတော့ဩဒီလိုနဲ့ရက်ဆက်သို့တော်ဝေဘူးဆရာတော်ဘုရားကြီးရပါပြောလေလို့ဆိုတော့တရားရှုမှတ်တဲ့ပုဂ္ဂိုလ်ဆိုတာ3မိနစ်လောက်အိပ်ရင်လုံလောက်ပါပြီ။ဘယ်လောက်အိပ်ရင်နော်။ကဲ3မိနစ်ဆိုရပါလား။ကိုစဉ်းစားနော်။ဘယ်လောက်အိပ်ရင်လုံလောက်ပြည့်ရအောင်။အင်းတရမရံဒီဆရာတော်ကြီးကြတော့တရားတဏှာကြီးထိုင်နေဆိုရင်3နာရီအိပ်ထာနဲ့ညီမြပါလေ။တရမရံဒီဆရာတော်ဘုရားကြီးရတယ်လို့မိတ်လေနော်။ဆိုလိုတဲ့အခါအိတ်အနေနဲ့ဘုကိုဆိုလိုတာပေါ့တရားတဏှာကြီးထိုင်ရင်၃နာရီအိတ်ထာနဲ့ညီမြရတယ်ဆိုခုတရက်ကိုဘယ်နှစ်နာရီလောက်ထိုင်တော့နော်ထိုင်ခြင်းနေများလားမများဘူးလားဒါဆိုရင်တရက်ကို9ချိန်ဒီမှာအလုပ်လုပ်ရတယ်ဆိုတဲ့အခါကျတော့အိတ်ဖို့လိုသေးလားတရားစင်စားသူတော်ကောင်းကြီးတွေပြောတဲ့စကားနော်အိတ်ခဲ့ပြီးပြီးတတန်တရာလုံးနော်အိတ်ခဲ့ပြီးပြီးတတန်တရာလုံးအိတ်ခဲ့ပြီးပြီးညညတရားရှုမှတ်လို့ညကြတော့တိတ်ဆိတ်ငြိမ်သက်ပြီးတရားရှုမှတ်လို့လည်းအရန်ကောင်းအာယုန်နဲ့မစိတ်ကလည်းတဲ့နေတော့တာပဲစိတ်ကလည်းကြည်ပြီးတော့စက်တနာဤထိုးလဲစိတ်ကကြည်အဲ့ရှုမှတ်ကောင်းလို့ဆယ်နှစ်နိုင်လဲရှုမှတ်ကောင်းလို့ပေါ့အဲ့ရတယ်မှာဘယ်လဲလဲရှုမှတ်လိုက်ဘယ်ဘက်လဲပြီးရှုလိုက်ဒီဘက်လဲပဲရှုလိုက်ရှုမှတ်မှုလဲကောင်းအာယုန်နဲ့မစိတ်ကလည်းတဲ့နေတော့တာပဲဘာပြောလို့ဆို relax ဖြစ်နေပြီဟုတ်စိတ်ကလျှော့လိုက်တဲ့အခါကျတော့တဏီကုံတင်းထားတဲ့စိတ်ကလျှော့လိုက်တဲ့အခါကျတော့ balance ညီတယ်လို့ဖြစ်သွားတယ်သူကနော်အိန္ဒြေညီညွတ်တယ်လို့ဖြစ်ပြီးတော့မှအဲ့ဒီညအိတ်တဲ့အချိန်ညရင်ပို့ပြီးတော့ရှုလို့ကောင်းတယ်သူကတော့ဒီလိုအောင်မေးရပဲဒီလူတွေကမရှုတော့ဘယ်သိပါ့မရှုတဲ့လူကမသိဘူးကောက်ခံငယ်ငါအိတ်တဲ့လူတွေဘယ်သိမလို့တာမျိုးအတွေ့အကြုံရှိဘူးနော်တကယ်ကြတော့အဲ့ဒီလိုညမှာတခါလေတနေ့ကုန်တင်းထားတာတည်းကဖြေလျှော့လိုက်တဲ့ခါကျတော့အိန္ဒြေညီညွတ်ပြီးတော့ခန္ဓာကိုယ်အနေထားတွေလည်းပဲညီညွတ်ပြီးတဲ့အခါကျတော့တတိအားတွေကလည်းအစတွေကကောင်းနေပြီဝိရိယလည်းလိုက်နိုင်နေပြီသမာဓိကလည်းထိုက်တဲ့လောက်ရှိပြီဆိုတော့အဲ့ဒီအချိန်ကရှုမှတ်လို့အကောင်းဆုံးပဲပတ်ဝန်းကျင်လည်းငြိမ်သက်ကိုယ်ရှုမှတ်လို့ကောင်းတာရှုလေးလေးအိတ်လို့မရလေးလေးရှုလေးလေးအိတ်မပျော်လေးလေးတချို့ကဒီလိုထင်တယ်ဟုတ်ဘူးအဲ့ရှုနေတဲ့ပုဂ္ဂိုလ်ဟာအိတ်ပျော်အိတ်ဖို့မေ့တတိမရတတိမရရှုွက်တိတ်မကောင်းတဲ့လူကတော့အိတ်ဖို့တတိရတာပေါ့ဘယ်လိုတတိရလာတော့ဆိုရင်ဒါတွေရှုနေလို့အိတ်မပြောရင်တော့ကိလေသာအဲ့ဒီချိန်မှာသူဝင်ရောက်နောက်ရှက်ပြီပေါ့ယောဂီရှုမှတ်လို့ခြင်းမနေနဲ့အိတ်ပျော်မှဖြစ်မယ်အိတ်မပျော်ဘူးဆိုရင်ကျမ်းမာရေးထိခိုက်နောက်နေ့မလုံနိုင်ပဲနေမယ်ဒီတော့ရှုမှတ်မှုလုံးမနေနဲ့အိပ်ပျော်ဖို့အရေးကြီးတယ်မရှုနဲ့တော့ဆိုကွာကဲမိတ်အမျက်လုံးတွေပါလေဇုံမိတ်ပြီးတော့ဘာမရှုတော့ဒီတိုင်းပဲအိပ်ပြစ်လိုက်တာပေါ့လေအဲအိပ်လိုက်တဲ့အခါကျတော့ကဲကြည့်ရှုမှတ်မှုတွေမလွတ်သွားဘူးလားဆုံရှုံသွားဘူးနော်ကိလေသာလည်းအဲ့ဒီလိုတစ်ခါတစ်ခါဝင်ရောက်နောက်ဆက်တတ်သေးတယ်ဝင်ရောက်နောက်ဆက်ခြင်းမခံရတဲ့ပုဂ္ဂိုလ်ကတော့အသက်ပင်သေးပါစေတညာလောက်အေးဒါပေမဲ့တရားရှုမှတ်တဲ့ပုဂ္ဂိုလ်တွေညအိပ်ပျော်အိပ်မပျော်တယ်အိပ်ပျော်တယ်ဆိုတာတရားကြောင့်ညအိပ်မပျော်ဘူးမအိပ်ရဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့ကြီးနေတာပဲနောက်တနေ့လည်းပဲကြီးလင်းနေတာပါပဲအိမ်ငိုက်တာတို့ဘာလို့မရှိဘူးပေါ့နော်
စိတ်ထဲမှာကြီးပြီးတော့အေးပြီးတော့ဒီလိုနေတော့တာတရက်လာလဲအိတ်မပြောဘူးဒါပေမဲ့တရားကြောင့်အိတ်မပြောတာပေါ့တရားကြောင့်အိတ်မပြောပေမဲ့သူစိတ်ထဲမှာမကြည်လင်ဘူးလားကြည်လင်နေတဲ့မောဟနဲ့အိတ်မပြောတဲ့ပုဂ္ဂိုလ်ကတန်ဝေဘုံနောက်တရားမကြည်အဲ့ဒါမောဟနဲ့တရားမမှတ်ပဲနဲ့ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒါလိုဖြစ်တာပေါ့တရားမှတ်တဲ့ပုဂ္ဂိုလ်က3-4လလည်းပဲပါမဖြစ်ဘူး3-4လလည်းပဲကြည်နေတာပါပဲကြည်နေတာပါပဲဘုန်းကြီးတို့လည်းဖြစ်ဖူးတာပါပဲဒါလေ3-4လလောက်မအိပ်ပဲနဲ့ဖြစ်ဖူးတာတခါတလေကျတော့တရားရှုမှတ်မှုအာမကောင်းတဲ့ပုဂ္ဂိုလ်တွေကအိတ်ချင်မှုတူဖြစ်တတ်တယ်ရှုမှတ်မှုအာကောင်းတဲ့ပုဂ္ဂိုလ်ဟာအိတ်ချင်မှုတူမဖြစ်ဘူးမနဲ့မိုးလင်းလာတာနဲ့မျက်လုံးနှစ်ချက်ဖွင့်လာတဲ့သူကရှုမှတ်မှုကပါပြီးသားဖြစ်နေတယ်ဆိုတာအိတ်ချင်မှုတူဆိုတဲ့ဌိနမိတ်တာကိုဖယ်ရှားပြီးသားဖြစ်ရမယ်လीအဲ့ဒါကိုဖယ်ထားပြီးသားဖြစ်နေတော့ဖယ်ထားပြီးသားဖြစ်နေတော့ရှုမှတ်မှုတောက်လျှောက်လိုက်နိုင်တော့ကြည်နေတာပဲပေါ့နော်အတီတက်နဲ့အချီတက်ကလေးပါတယ်လို့ပြောမှုတယ်မဟုတ်လားရှုမှတ်မှုမှာပါပါတယ်အဲရှုမှတ်နိုင်ပြီဆိုစိတ်ကလေးကြည်တာပေါ့မရှုမှတ်ပဲနဲ့ရှုမှတ်တယ်ထင်နေတယ်တချို့ကလေအဲဆိုစိတ်ကကြည်ပါမလားကြည်ဘူးစိတ်မကြည်ဘူးဆိုရင်အာယုံလည်းမကြည်တော့အုံနောက်တွေလည်းမကြည်တော့ထိုင်တိုင်းမိုင်းမိုင်းနေဖြစ်ပြီးတော့နေလို့ထိုင်လို့လည်းမကောင်းစားလို့တောက်လို့လည်းမကောင်းတော့ဘူးတော့ဆွမ်းစားပြန်တော့လည်းမချိုးဘူးလေအိတ်မပြောရင်အစားတောက်ပါဖြစ်တာပေါ့အစားတောက်လည်းဖြစ်တယ်ကိုယ်လက်တွေလည်းနွမ်းလျလာတယ်ကြိုက်ခဲတယ်လို့လို့ပါလို့လို့ဖြစ်လာတယ်အဲ့ဒီလိုတွေဖြစ်လာတယ်အဲ့တော့အဲ့ဒါကဘလို့ကူရမှာတော့ဆိုတော့အိတ်ပြောအောင်အိမ်မှာကိုရအဲ့လိုလူမျိုးကြတော့နော်အိတ်ဆေးတောက်အိတ်ပေါ့ဒါပဲရှိတယ်အိစေတော့အိတ်အိတ်မပြောတဲ့ပုဂ္ဂိုလ်ကိုတရားကြောင့်အိတ်မပြောတာဘာမှကုစရာမလိုဘူးနော်ဘာမှကုစရာမလိုဘူးတရားကြောင့်မဟုတ်ဘဲနဲ့ကိလေသာကြောင့်အိတ်မပြောတဲ့ပုဂ္ဂိုလ်ကတော့အိမ်မကိုရမှာသူကသဘောပေါက်လားနောက်တစ်ခါအလေးအကျင့်နေသေးလို့ရှုမှတ်မှုကလည်းအာမကောင်းတကောင်းဖြစ်နေလို့အိမ်မပြောဘူးရှုလဲရှုမှတ်နေတယ်လို့လို့ပေါ့တချို့ကလည်းတဝက်စီပေါ့လေရှုမှတ်မှုတဝက်ကိလေသာတဝက်အဲ့လိုဖြစ်နေတဲ့ပုံကိုယ်တွေရှုလဲရှုနေတယ်လို့လို့ထင်ရတယ်အဲ့လဲအိမ်ငိုက်နေတယ်လို့လို့ထင်ရတယ်ဆိုလို့ဒီလဲရှိတယ်ရှုလဲရှုခြင်းနဲ့ဆိုရင်အဲ့လိုလိုစောစောစီစီအိယာကနိုးတစ်နိုင်လောက်နိုးနေတာရှိမယ်နှစ်နိုင်လောက်နိုးနေတာရှိမယ်လူလိမ့်ပြီးအိတ်တော်လည်းမပြောဘူးဘယ်လိုလုပ်ရပါမလဲပေါ့အဲ့လိုမျိုးပုံကိုယ်တွေကြတော့အရာတွေမှာလူလိမ့်မနေပဲဒါဘုန်းကြီးတို့ဆရာသမားပြောတဲ့နည်းပေါ့ဒါကတော့ကျမ်းဂန်ထဲမှာပါပဲနဲ့သူလက်တွေ့ကျင့်သုံးတဲ့နည်းပေါ့လေသူပြောတဲ့နည်းလေးသူကတော့ဘာပြောလဲဆိုတော့အေးအဲ့ဒီလိုမျိုးရှုမှတ်မှုမနိုင်နှင်းသေးတဲ့ပုံကိုယ်တွေအိတ်မပြောရင်တော့တဲ့အိယာကထရှုမှတ်မှုလေးနဲ့တတ်နိုင်သလားသတိမလွတ်တန်ထရမယ်အိချက်မှုတူနဲ့လည်းထရမယ်အပေါ်လေးသွားရေလေးနည်းနည်းတောက်ပြီးတဲ့အခါကျတော့ခန္ဓာကိုယ်နည်းနည်းပပခန္ဓာဟိုအကျော်လေးအရှင်လေးလျှော့ပြီးတဲ့အခါကျတော့ပလက်လန်ပြီးတော့ပြန်အိပ်ပြီးတော့မှစိတ်ကိုလျှော့ပြီးတော့ပြန်ရှုမှတ်တယ်ဆိုရင်လေအိပ်ပျော်သွားနိုင်ပါလေနော်ဆရာတော်ကြီးအိယာထခိုင်းနေဆရာတော်ကြီးထပြီးတော့အပေါ်ဒီပါလေးနည်းနည်းပါသွားလိုက်ခန္ဓာကိုယ်တက်တောင့်တက်တာဖြစ်အောင်ရေလေးပါလေးတောက်ပြီးတော့နည်းနည်းပါပါအဲခေါင်းလေးချိန်ငန်းလေးပါလေးဟိုဘက်ဆက်ဒီဘက်ဆက်အဲ့ဒီလိုလေးလှုပ်ပြီးတဲ့အခါကျတော့ပလက်လန်အိပြီးတော့စိတ်ကိုလျှော့ချလိုက်ပါတဲ့စိတ်ကိုလျှော့ပြီးတော့ဘောင်းမှုပိန်မှုလေးရှူရင်ရှူနေသူကသူအိပ်ပျော်သွားပါလိမ့်မယ်ဟုတ်လားဒါမျိုးလေးလည်းရှိတယ်အဲဒီမှာဆရာတော်ကြီးဘုန်းကြီးတို့ဆရာသမားပြောတာစောင်းချင်းအောင်စောင်းထဲမှာသူကအပူဓာတ်အငွေ့ဓာတ်တွေပါနေတော့နော်
ဲဆောင်လေးပါလိခါပြီးရဲ့ခါကြတော့လေတန့်ရှင်းသွားတဲ့လေကောင်းလေတန့်လေးဝင်အောင်လုပ်ပြီးတဲ့ခါကြတော့အဲ့ဒီလိုအိတ်လိုက်လို့ရှင်းလဲအိတ်ပြောတပါလေတဲ့သဘောပေါက်တယ်နော်အဲ့တော့တရားရှုမှတ်တဲ့ခါမှာသူကတရားတက်တယ်ဆိုတော့လောကကိုလက်ခံပုံပြောင်းလာတယ်ခြေနဲ့လာတယ်သူကခြေနဲ့လာတယ်အရင်တော့ကိုယ်ဘဝကိုရနေတာမခြေနဲ့ဘူးတလို့ဖြစ်တာပေါ့နော်ဘဝရတာကိုခြေနဲ့ဆရာကောင်းတယ်လို့တလို့မထင်ပြုံးနဲ့တရားတက်တဲ့ပုဂ္ဂိုလ်ကခြေနဲ့မှုရှိလာတယ်ခြေနဲ့မှုရှိလာတယ်တည်ငြိမ်မှုလည်းခံတိုင်းတဲ့ပုဂ္ဂိုလ်ရှိလာတယ်သူ့အတွေးထဲမှာမကျေနပ်စရာအတွေးတွေမရှိတော့ပျောက်နေတယ်ကိုလူမကျေနပ်ဒီလူမကျေနပ်ကိုလူကိုသဘောမကျဒီလူကိုသဘောမကျကိုလှုပ်တဲ့အလုပ်ကိုသဘောမကျဆိုတဲ့အမြင်တွေပျောက်လာတွေးကြည့်တယ်သူ့ကိုငါစိတ်တွေပြောင်းလဲလိုက်တာစိတ်ထဲမှာကြည်နူးတော့အေးချမ်းပြီးတော့အဲ့လိုမျိုးကျေနပ်နေတယ်ကိုကျေနပ်မှုတွေရခြေနဲ့ဆရာကောင်းသောဘဝဆိုတာအဲ့ဒါကိုပြောတာခြေနဲ့ဆရာကောင်းတဲ့ဘဝလေးကူမရသလိုလိုတဘဝလုံးပြင်းမနေသလိုလိုဆင်းရဲနေသလိုလိုဒီတရားနဲ့နေရတဲ့ဘဝသာတဲ့အကောင်းဆုံးလို့သူလိုဒလူတွေစိတ်ကလွမ်းမိုးလာတာပေါ့နော်ခြေနဲ့ဆရာကောင်းသောဘဝဆိုတာဒါပါလားတရားနဲ့နေတဲ့ဘဝဆိုခြေနဲ့ဆရာကောင်းတယ်ဆိုကိုခြေနဲ့ဆရာကောင်းနေတဲ့အခါကျတော့တခြားလူအကြောင်းတွေးလိုက်ရင်လည်းခွင့်လွတ်တက်လာတယ်သူကအရင်တော့ခွင့်မလွတ်တက်အောင်နာကြီးတဲ့ပုဂ္ဂိုလ်အကြောင်းတွေးလိုက်တဲ့အခါအခုတရားတက်တဲ့ပုဂ္ဂိုလ်တွေကတော့ခွင့်လွတ်တက်လာတယ်ဟုတ်လားသီးခံလာနိုင်တယ်နားလည်းပေးနိုင်တယ်မေတ္တာတွေထားနိုင်တယ်ကိုယ်ရန်သူပေါ်တော်မှဘလို့ဖြစ်လာလဲဆိုစိတ်ကပြောင်းလာတာဩငါသူတရားအားထုတ်စေခြင်းလိုက်တာသူပူလောင်နေတယ်နော်အပြစ်မမြင်တော့ဘူးနာကြီးမှုလည်းမရှိတော့ဘူးတော့ပြောင်းလဲလာတယ်အံ့ဩစရာပဲကို့အမှုရာတွေကတရားတက်တဲ့လူရဲ့အမှုရာတွေကပြောင်းလာတယ်အပြောအဆိုလည်းပြောင်းလာတယ်တတိထားမိတယ်ကိုကကိုအရင်ကသူများကိုနစ်နာသည်ဖြစ်စေမနစ်နာသည်ဖြစ်စေပြောထည့်လိုက်တာပဲပြောရမှကျင့်တဲ့ဘဝမျိုးပေါ့သူများနစ်နာတယ်မနစ်နာတယ်ဆိုတာဘာမှမစင်စားဘူးကိုပြောရမှကျင့်တဲ့ပြောလိုက်ရမှကိုနေသာထိုင်သာရှိအခုတရားတက်တဲ့လူကြတော့စကလုံးကအစနူးနူးညံ့ညံ့လေးပြောချင်လာတယ်တိမ်တိမ်မွေ့မွေ့လေးပြောချင်လာတယ်နော်ဟိုစကားကောင်းတွေပြောချင်လာတယ်အကျိုးရှိတဲ့စကားတွေရွေးပြီးပြောချင်လာတယ်အဲတိမ်တိမ်မွေ့မွေ့ပြောချင်လာတယ်တခါလေကြံကြံထန်ထန်ပြောတဲ့စကားတွေကိုလည်းနားထဲမှာမကြားကျင်တော့သူများဆူတာတွေဆဲတာတွေဒီလိုတွေလည်းမကြားကြင်တော့ဘူးစိတ်တွေတိတ်နူးညံ့လာတာပဲပြောပုံဆိုပုံလေးတွေအစခန္ဓာခါတိုင်းလိုကြံ့ကြံ့ထန်းထန်းနေမရှိတော့တရားတက်တဲ့ပုဂ္ဂိုလ်ကအဲ့ဒီလိုပြောင်းလာတယ်နော်စိတ်နေစိတ်ထားတွေပြောပုံဆိုပုံတွေပတ်ဝန်းကျင်ပေါ်မှာလက်ခံပုံပြောင်းလာတယ်ကိုယ်ပတ်ဝန်းကျင်လူတွေပေါ်မှာလက်ခံပုံပြောင်းလာတယ်ကိုမိသားစုပေါ်ဟာလားကိုယ့်ရဲ့ဇနီးကျင်ဘုံအပေါ်ခါတိုင်းအဖြစ်ဘလောက်မြင်မြင်တရားတက်လာပြီဆိုရင်သူတို့အပေါ်မှာအဖြစ်မမြင်တော့ဘုရားတရားတန်ခါလည်းပဲကြီးညိုတက်လာတာတရားတက်တဲ့ပုဂ္ဂိုလ်ကလေကိုရင်လေးတွေတက်ကလေးတွေနဲ့ဘောလုံးကံပြေးနေလဲလက်အုပ်ချီလို့မဆုံးဟုတ်လားဦးစင်းနေနေပပဆိုလဲလက်အုပ်ချီလို့မဆုံးစိတ်ထဲမှာကြီးညိုမှုအဖြစ်ရှိတယ်အဲတရားမတက်ရင်တော့ကိုနဲ့ယဟန်တန်ကဖြစ်စေကိုဇယိုက်နဲ့မကိုက်ဘူးကိုစိတ်အလိုဆန္ဒနဲ့မကိုက်ဘူးဆိုရင်အဲ့ကိုတော့တခါတည်းအဖြစ်ပြောတော့တာပဲအဲ့ဘုန်းကြီးကဘာဖြစ်တယ်ဟိုကိုကဘယ်လိုနေတယ်ဘယ်လိုထိုင်တယ်ကိုကတော့ဘယ်နဲ့နေမှမသိဘူးသူများဘုန်းကြီးတွေကတော့ပြောလိုက်တာဟိုကိုကဝိညာဉ်နဲ့မညီဘူးဒီကိုကဘာဖြစ်တယ်ညာဖြစ်တယ်ပြောလို့မဆုံးဘူးဘုန်းကြီးအဖြစ်တယ်ယဟန်တန်ဃာရဲ့အဖြစ်တွေကိုရင်တွေ့ကိုရင်အဖြစ်မြင်ယဟန်တွေ့ယဟန်တွေရဲ့အဖြစ်ကိုမြင်အဲ့တော့တရားတက်တဲ့ပုဂ္ဂိုလ်တွေကျတော့အဲ့လိုမဟုတ်တော့အဖြစ်မြင်တာနည်းလာတဲ့အဖြစ်ယတနာ၃ပါးအပေါ်မှာကြီးညိုတာလည်းပဲအဆင့်တန်းမြင့်တာပို့ပြီးတော့ကြီးညိုတက်လာယဟန်တန်ဃာဆိုတာခေါင်းပေါ်တင်ထားရမယ့်အရာပဲ
ဘုရားတရားသံဃာယတနာမြတ်၃ပါးဆိုတာတကယ်ဟုတ်တာပဲတခါကြီးတယောက်ကပြောတယ်တပည့်တော်တရားအားထုတ်ပြီးတဲ့အခါမှာဩဃာသကိုနားလေဘလို့နားလေတာလဲတခါကြီးဘုန်းကြီးတို့တတ္တမရတ္တိနေတော့ရှင်ဘုရားအရင်တော့ဩဃာသဆိုနေတာတပည့်တော်နားမလည်ဘူးတဲ့ဆိုသာဆိုတာတရားအားထုတ်ပြီးတဲ့အခါကျတော့ဩဃာသတခွန်းချင်းတပည့်တော်ဆိုလိုက်တာအရသာရှိတာဗျာသူပြောတယ်နော်ဩဃာသဩဃာသဩဃာသကာယကံဝစီကံမနောကံဟာအရသာရှိတာဖြစ်ဘုရားယတနာတရားယတနာသံဃာယတနာယတနာမြတ်၃ပါးဟုတ်တယ်ဖြစ်ယတနာမြတ်၃ပါးဆိုတာတကယ်ဟုတ်တာဟာအဲ့ဒါဆိုရင်တကယ်ကြီးအရင်တော့ယတနာမြတ်၃ပါးဆိုတော့မဟုတ်ဘူးလားလို့ဆိုတော့အရင်တော့ဆိုတာဆိုနေတာစိတ်တရားယတနာမြတ်၃ပါးလားမယတနာလားမယတနာလားမသိဘူးတဲ့အခုကြတော့ယတနာမြတ်၃ပါးလို့ဆိုလိုက်ရတာကတပည့်တော်အားရရှိတာအဓိပ္ပာယ်ကြီးရှိသွားတယ်ဒီလိုပြောတယ်ဒါဘုရားတရားတန်ခါပေါ်မှာကြီးညိုတဲ့စိတ်တွေပြောင်းလဲလာတာနော်အဲ့ဒီတခါယုတ်တို့တရားတိုးတက်တယ်ဆိုတာထင်ရှားတာထင်ရှားတာပေါ့ဩဃာသသူ့အတွက်ဘာဖြစ်လာတဲ့လဲအတိတ်ပဲရှိတာဟုတ်တယ်လို့တရားကြီးဒီဩဃာသကတော့ချူအတိတ်ပဲအင်မတန်ပြည့်စုံပါတယ်လို့အဲ့ဒီတည်းမှာတည်တဲ့တည်ထိုက်တာလည်းလက်ရှိဆရာတို့ကြီးအင်မတန်တော်အကုန်ပြည့်စုံအောင်ထည့်ထားဖူးညော်မှန်လျော့ကြတော့တယ်ဆိုရဲစကားဖူးညော်ခြင်းမှန်လျော့ခြင်းကြတော့ခြင်းဆိုတာဒီရက်အဓိပ္ပာယ်ရှိလာတယ်တမင်ကိုဖူးညော်ခြင်းမှန်လျော့ခြင်းကြတော့ခြင်းဆိုတာကြတော့တဲ့အခါမှလည်းသိအရသာရှိတာလေသူပြောတယ်သိအရသာရှိတယ်ကြတော့ရတယ်တခါနဲ့အရှင်ဘုရားတို့တဲ့ဥသုံးကျင်ချတာဖူးညော်ရတာမှန်လျော့ရတာကြတော့ရတာတပည့်တော်အရသာရှိလိုက်တာဗျာတခါကြီးကဒီလိုလျှောက်တယ်တခါကြီးကအင်မတန်ခက်ထန်တဲ့တခါကြီးပဲကိုမြင့်နှစ်ကြီးကိုမြင့်နှစ်ကနေပြီးတော့တဖြည်းဖြည်းဟိုကဖြစ်ပြီးတော့မှတရားအားထုတ်လာဒီတခါကြီးတောင်ဒီလိုဖြစ်သွားတယ်တရားတွေတိုးတက်တယ်တခါနဲ့သိကြိုးစားတယ်တခါကြီးကသူများနဲ့မတူတော်တော်ကိုကြိုးစားတယ်အသက်ကြီးပဲနဲ့သိကြိုးစားတာပဲအသက်က88နှစ်ရှိမလျှော့ကွန်ဆက်ရှင်နဲ့ဝါတွင်3လလုံးတရားအားထုတ်တယ်ပထမအဦးဆုံးတော့လာစားတော်တော့ဟာဟိုကိုတော့တရားမထိုင်ဘူးဒီကိုတော့ဘလို့နေတယ်ဟိုကိုတော့ဆင်းလိတောက်တယ်ကွန်စားတယ်သူအကုန်လုံးလိုက်ပြောနေတာပဲနောက်ခါကျတော့အဲ့ဒီသူပြောတဲ့ကိုတော်တွေသူအကုန်လုံးချီညိုတယ်နော်ဖက်ခံနေကြတော့သင်္ကန်းတစ်စုံစီတဲ့တပည့်တော်လှူခြင်းနဲ့တဲ့တခါကြီးဘာဖြစ်လို့လှူခြင်းတာလဲတပည့်တော်စိတ်ထဲဘလို့နေလဲမသိဘူးဒီဦးစင်းတွေအရန်ကြည်ညိုတာပဲတဲ့ဟောတာရုခေါ်တယ်ဘုန်းကြီးတို့ကနော်စောစောတုန်းကဆိုမကြည်ညိုအခုကျတော့ဘလို့ဖြစ်သွားလဲအရန်ကြည်ညိုတာပဲဗျာဒီမှာလည်းရှိဘူးတယ်တရားလာအာထုတ်တယ်လာအာထုတ်ပြီးတော့ယုံကမ်းမှအဲ့ဒီတော့ကဒီဦးစင်းမဟုတ်နောက်တစ်ပါးရှိအဲ့ဒီဒကမတယောက်ကနောက်တော့ဒီမှာနောက်ပိုင်းမလာတော့အားအဲ့ဒီဦးစင်းကိုဆွတ်ဆွတ်ဆွဲဆွဲကြီးပြောလိုက်ဆိုလိုက်တာဘုန်းကြီးကလာပြီးတော့ပြောတာလေ။လာပြောတော့တရားသာထိုင်တာသူယဟန်တန်ကကိုပြစ်မှားနေတော့ဘယ်လိုလို့တရားရတော့မလို့လို့။အဲ့တော့အဲ့ဒီဦးစင်းကရုံးကမှရိုးရိုးတတနေတဲ့ဟာကိုအာသူအဆောင်လာဖောက်တယ်ရောဘာရောတော်တော်ဆွတ်ဆွတ်ဆွဲဆွဲပြောတယ်။နော်အဲ့တော့ခွန်ကြီးတို့ယောဂီတွေဒီမှာစီကံတွေတင်းကျပ်ထားရတယ်ဆိုအကြောင်းမဲ့မဟုတ်ဘူးရှိကအကြောင်းတွေအများကြီးရှိအမျိုးမျိုးလာပြောဆိုကြတိုင်ကြတာတွေရှိတယ်ဒါကြောင့်မို့မြတ်စွာဘုရားကလည်းဝိနည်းတိခါပုတ်ပညာဆိုအကြောင်းရှိမှပေါ်ပြီးပညာတာခွန်ကြီးတို့စီကံချက်တွေလည်းပဲတမင်ကိုထည့်ထားစီးပြက်ကံပြက်ပုံကိုယ်တွေရှိလို့ထည့်ထားတာပေါ့နော်ယရဏ၃ပါးပေါ်မှာတရားအားထုတ်ပြီးတော့မှ
จีนโยมุตุเตมลาวุสุยเนกุติยามตุเตปุลุมะยะเมตโวปาละดาติยาตุเตเตสันนงเนโกกูอะโกดิโลโกสิทธิ์เทมาผิดนิดาริตุเตมุชิมิชิดาลีริเนตุอะสีเสยะเมเอลุมาโมเปเนญญันเซนเตยาดินาเรญาณเส้นเตียรี่ก็ว่ากูเตียปิสงมานาราก้าวเลยมันปิสงเมเนี่ยนาเรปุกุริจะบาปเสดตัวแต่ช่วงมหาสิสยารพยายามชีวิตจะกุมติอยู่เลยสยารอย่างเตียปิสงบีเตียปิสงเนี่ยสุนารอไทยเลี้ยวปอมันยังพูนยังใช้เดลุรมสูรุบ่เลยไทยเต้นเนี่ยตีลาตมารีเป็นยานีตัวลิปิสงบีลอยู่ซาเรเชียงยูมาญาณเส้นเตียนาระก็ปูพี่รออธิบดีเลยสิเลยปูพี่รอเลยชูเจสุญญาเลยแล้วบ้ามากูมาตมาตนาญาณเราดำมาพิจิตรตมาดีเราดำมาพิจิตรไปเนี่ยญาณเส้นตัวนาระข้าจารออะไรญาณเส้นเนี่ยนาบีเอข้าจารอกูว่ากูเทียนมีอะไรแล้วพี่รอเทียนมีเนี่ยเว้ยหูยาวนิดลุลุดีเว้ยยาวนิดลุลุปอดิลุดิเทียนได้ด้วยปอเทียนเนี่ยชาวเลวด้วยจับูนาวาสิโรเทนินเนชาวโลตัดดาวเลเวเสียรู้เยวิพังขันราดิเสียยันเนียเวบริเวณนาวอดาพยาติอาริเวมหบูเสียรู้เยดีกาจีเจกาดีที่อากูนาวิโรจูชิสิเจเนแลมังกูยับสิเจเนแล้วเตียไทยเต็นดลาพิสุงบีเตียนาเรกาจาโอ้งาตันเนมาดาริพิภูบาลาตัวตีตัวละปอโอ้งาตันนามาดารีดารีพิเคราเบแล้วส่วนงาที่เนี่ยยกเด็ดตัวสีราเบตัวตีตัวละยกปีมาอันนี้วิปัตนาญาณิกาวสัพเพปีมานายปูปิโรกาวนาปอเนาะอันลุ่มเอวจูบีโรมาบาหมามาพิเปเนนาเรขันจารอเลวอยู่ดังอยู่พิเศษเด็ดอันนี้ยังพิเศษละปออันนั้นลีลีเลสีเดไอ้เรื่องที่อยากหูด้วยไหมดีด้วยจริงหูรู้รู้ด้วยจริงดีรู้ด้วยจริงพี่ป้ามาไม่พี่ผู้ตัวเดียวอาทุกเดือนสวาชูมามุมาลุดเอาหน้าลุดตะคู่เวลุดไอ้นี่มาลุดแต่ชูมาไหนมีเฮ้ส่วนตีเสียก็ไอเดียลามาโอ้ตะช้าลามาไม่หูเลยเป็นเดียวเวลามาหรอตีชูกว่าเดียวเวลามามาลุดแต่ชูมาไหนตัววิตัวอะไรเวลุยงไปเสียตัวแต่พูดแต่ไม่ยิ่งจูซ่าจะรู้ดีละมาบริมีเสียรู้อีพี่โอราเช่นนี้ละเว้ยพูดแต่นี้เดียวยันเซนต์คู่แต่พูดด้วยชูกันต์คู่พี่อังโบมาลูบาวูเด้ชูเลสาชูกันต์กูเว้ยบาลวามาเร็วจูซ่าบีโรชูมาเยมีมาลูแต่ชูบูถ้าตัวคู่เวลูมาลูแต่ชูมาเนียมีถ้าเว้ยดาลุ่นเดียร์เลยตุ่ดเต็มปีดาบเองเนาะตุ่ดเต็มว่าเอรียาลามาโอ้ตันียานี่ลามาเลยมโหกูตีแต่เดียร์ตุ่ดเต็มสูบดอลลาบดอเทียนชาพยามาเลยมโหกูเลยยกีเดียร์เดียร์ตุ่ดเต็มสูบเนมเบสินยาวปีสูบตันียามาลามยาพยามาลูลูบลูปงจามยูเน่บลูทูซันนี่ตุ่ยลามาลูลูมโหกูเอริลูมโหกูเอริลูยูซามามาสิเจมบุเนาะชุลเลสะชุกเวกกูเวตูตูวิโรตีลาเรตันีอาภิอติริตูตูลาราโกญาณเซนเตเตะลุไม่ขออูล่ะดาซอยินโดเลวยามากะตะคู่เดเวบาเวเลวะเมมะเปียชุมะนันยีดาหาอสะอสงเลวะมาอะสะเลเวดาเวอะเลเลเวดาเวซงเนอธิดาเนเวตวายามะหมอล่ะโยคีอะลิแต่จะมาเพียชุมาในยีกุกยูไซปะกุกุกุมาชุมาไปตองจีมยาวจีหูจีดีจีนะอะไรมีว่ารอปฏิอามาเตมามหูหูมีลุงอะไรไปตองจีมยาวจีตัวอะไรลาอะไรชุมามัวมาปะนะกูที่มาปะว่าหูจะชูจีนี่ละพงยีจีนี่ละเลือดเลือดสีแล้วนั่นนะมีมีแล้วเลยไปมาปะเรื่อยลูจีลูยาเรนินิชูแล้วนี่เด็กมาป่าเรื่อยๆสิ่งนั้นก็กว่าเลยที่ลูมือไม่มาไม่ตัวนี่เรื่อยๆสิ่งนั้นมือยาเลี้ยงปงเตียงปงเลี้ยงเลี้ยงปงง่ายกว่าเลยแต่ช่วงเลี้ยงเลี้ยงปงเลี้ยงปงเตียงปงบ้ามาชุ่มมามือมาเปล่าเองเดี๋ยวเลยไม่ยากตีตาลุ่นหน้าปงเนาะก
古城的古马巴的路的西北阿婆，他出来了巴瓦，刚刚阿土的路的西北面，古城的多伊有伊，龙里的路的那边对龙呗，喏，那个地方嘛，那里路多伊有伊嘛，龙的不古的呀，把文件嘛那面都共小记的，共对的。你那的焦点不要路线，焦点不记的，你人记的路来记的，等你拿来记，那你拿来记，等你拿来记哦。哎，你路记你的，等你老记遍，必要不多不，把些路你人也来记的。说，哎哪里不哩？哎，那什么木么把握？来，你龙。高山比爱近的那里，偏累那里，碰见那个你近的都要不得。什么木木巴布有几呀？谁家要的路费奥米拉？什么木木巴布？这看的来讲，等下今年要偏比较点那点，累呀苦啦，对的，也是比苦啦，对的。哦，这地来近啦，就是阿土没出来，谁家来不起家不？哦，苦情的路哎，里里路路刚东北路西天奥美的，喏，哥哥哥哪里呀嘛个？地干泥泥的，好啦，奶奶奶奶漂亮路嘛奥美的喏，心里也不老要的了。地干泥泥的，地干泥泥的，说嘛好点呢，嘛漂亮呢哩，喏，爸妈，他妈得拉回来哇嘛，他他乱种得拉的哇嘛啵。ตลาดสุดาคุว่ามาเข้าด่านในนี่แก่ด่านในปองยาสวาถึงมาตลาดลีจูซาลูกศิษย์กว่าพยามมาเวสถิตตลาดด้วยมารอพี่พี่ส่งส่งจูจูซาตาลูกผู้มาเก่ามุลาเก่าไหนเนาะจูซาบ้าอย่าเด็ดเต็มเจนเนาะหูแล้วกูพี่พี่เปลี่ยนเรียบเชื่อสิเจนเลยแกน่าจะเอาส่ง